ကျွန်တော်ဒီနေ့စဉ်းစားမဲ့ခေါင်းစဉ်ကနော်ဘုရားသခင်ရဲ့အလိုတော်နဲ့အခွင့်တော်ပေါ့ဒီဥစ္စာကတော့ကျွန်တော်တို့ခရိယန်လောကမှာအားလုံးလူပဲပြောကြတယ်အားလုံးလူလည်းသဘောပေါက်တယ်လို့တော့ရှိနေကြတယ်ဒါပေမဲ့တိတိကျကျစဉ်းစားကြည့်တဲ့အခါမှာဘုရားသခင်ရဲ့အလိုတော်ကပြည့်စုံတဲ့အလိုတော်ဘုရားသခင်ရဲ့အလိုတော်ကကျွန်တော်တို့လူသားအရောက်တိုင်းအတွက်ချွင်းချက်မရှိတဲ့နော်သူပြင်ဆင်ထားတဲ့မဟာအကြံစီနော် master plan ဖြစ်တယ်ဒါပေမဲ့အခွင့်တော်လို့ပြောလိုက်တဲ့အချိန်မှာဒီအခွင့်တော်ဆိုတာကကျွန်တော်တို့နားလေတာကဘုရားအလိုတော်မကြပေမဲ့လေနော်ကိုလှုပ်ဆောင်တဲ့အခါမှာဘုရားအလိုတော်နဲ့နော်မကြတဲ့ကိစ္စဖြစ်ပေမဲ့ဘုရားသခင်အခွင့်ပေးတယ်နော်တခုသောအချိန်မှာနားလည်စီပြီးကျွန်တော်ရဲ့အသက်တာကိုပြင်ဆင်တယ်ဆိုတော့ဒီအခွင့်တော်နဲ့ပတ်သက်ပြီးတော့အဲ့ဒီလိုကျွန်တော်တို့ခောက်ရိုးကျိုးနေတဲ့အသည့်ပေါ့အဲ့ဒါနှစ်နဲ့ချီပြီးတော့ကျွန်တော်တို့နားလည်ထားပြီးသားဖြစ်တယ်အဲ့တော့ကျွန်တော်ဒီနေ့ဒီခေါင်းစဉ်နဲ့ပတ်သက်လို့ပြောတဲ့အခါမှာကျွန်တော်တို့ရဲ့ခရိယန်အသက်တာထဲမှာဖယားသခင်ရဲ့အလိုတော်သားလေးနော်ကျွန်တော်တို့အသက်တာထဲမှာရှိတယ်အဲ့ဒီအလိုတော်ကိုလိုက်လျှောက်ရမယ်တကယ်တော့မလိုက်လျှောက်ဘူးဘုရားသခင်ရဲ့အလိုတော်အတိုင်းအသက်မရှင်ဘူးဆိုရင်အလိုတော်ကိုညှင်းဆန်တဲ့သူအလိုတော်ကိုသွီဖယ်တဲ့လူအဲ့ဒီလိုပဲဖြစ်တယ်အခွင့်တော်ဆိုတာကအမှန်တကယ်မှာဒါကျွန်တော်တို့စိတ်ပြည်ဖို့စိတ်ထဲမှာကိုအလိုတော်အတိုင်းမလုပ်တာကိုနော်စိတ်ထဲမှာပြေရာပြေချောင်းဖြစ်ဖို့ဘုရားသခင်ကပဲအခွင့်တော်ပေးတယ်လို့မျိုးစဉ်းစားပြီးတော့တတ်မှတ်ကြတယ်အဲ့တော့ဥပမာလေးတစ်ခုနဲ့စဉ်းစားကြည့်တာပေါ့အဲ့ဒီလိုစဉ်းစားကြည့်တဲ့အခါကျမှတဖြည်းဖြည်းပုံပေါ်လာတာဖြစ်တယ်အဲ့တော့ယောနာဝတ္ထုတွေကယောနာအကြောင်းပေါ့ယောနာကိုဘုရားသခင်ကနိနေဝေမြို့ကိုသွားခိုင်းတယ်ဘာကြောင့်ဆိုတော့ဘုရားရဲ့အလိုတော်နဲ့အကြံစီထဲမှာလူပေါင်း3,200,000နော်နိနေဝေမြို့မှာနေကြပြီးအဲ့ဒီလူတွေကယောနာဟောပြောမဲ့နောင်တတရားကြောင့်ပြောင်းလဲเสียအကြောင်းနော်ရှိတယ်ဒါပေမဲ့ယောနာကသူ့ရဲ့တကူကြီးနော်နိနေဝေမြို့မှာရှိတဲ့သူတွေနဲ့ပတ်သက်ပြီးတော့ခံစားတဲ့အရာတွေရှိတယ်ဒီအတွက်ကြောင့်သူကနော်နိနေဝေမြို့ကိုမသွားခြင်းဘူးအဲ့တော့သူကတာရှုမြို့ကိုသွားတယ်အဲ့တော့ဘုရားအလိုတော်ကနိနေဝေမြို့ကိုသွားဖို့ဖြစ်တယ်တာရှုမြို့ကိုနော်ယောနာကသွားတာကိုကျွန်တော်တို့ကနော်အခွင့်တော်ဆိုတဲ့သဘောမျိုးနဲ့ကျွန်တော်တို့နားလေတယ်အဲ့တော့သင်္ဘောဆိပ်ကိုရောက်တဲ့အချိန်မှာတာရှုမြို့ကိုသွားတဲ့သင်္ဘောကနော်နှစ်ချီစောင့်ရတဲ့သင်္ဘောဒါပေမဲ့နော်ယောနာအတွက်အသင့်ကမ်းနားမှာရှိနေပြီသွားဖို့ရှိနေပြီဒါကြောင့်ဒါဟာအခွင့်တော်ပဲလို့ပြောစရာရှိတယ်ပြီးရင်ကျမ်းစာထဲမှာတော့မပါဘူးပေါ့သင်္ဘောပေါ်မှာတက်ပြီးတော့သင်္ဘောခနော်ဒါသွားရတဲ့ခရီးဟာကြာတဲ့အတွက်အခကြီးမွေပေးရတာလေအဲ့ဒါလေးယောနာမှာပြည်လေပုံရပါတယ်နော်ဒါကြောင့်သင်္ဘောဝန်းထဲမှာအိတ်တယ်လို့ကျမ်းစာဒီလိုရေးပါတယ်ဒါအခွင့်တော်အရလှုပ်ဆောင်တယ်လို့ကျွန်တော်တို့ကအဲ့ဒီလိုမျိုးသဘောပေါက်ထားတာဖြစ်တယ်အဲ့တော့အမှန်တကယ်ဆိုရင်တော့အဲ့ဒီလိုမဟုတ်ပါဘူးယောနာသည်ဖျားအလိုတော်ကိုစန့်ကျင်၍မိမိသဘောအတိုင်းတာရှုမြို့သို့သွားခြင်းသာလေဖြစ်တယ်အခွင့်တော်နဲ့ဘာမှမပတ်သက်ဘူးအခွင့်တော်ဆိုတဲ့စကားလဲသုံးစရာအကြောင်းမရှိဘူးဆိုတော့အဲ့ဒီအဆိုကိုပထမဆုံးသိဖို့လိုတယ်အဲ့တော့ကျွန်တော်တို့ကဖျားသခင်ရဲ့သဘောတော်ကိုအရင်ကျွန်တော်တို့သိဖို့လိုတယ်ဆိုတော့ကျွန်တော်တို့
ကျမ်းစာဖတ်ဖို့လိုတယ်ဒါဆိုကျွန်တော်တို့ဖွင့်ထားဖို့လိုတယ်တရားဝရကျမ်းအခန်းကြီး32အငယ်4နော်32အငယ်4ဟုတ်ပြီနော်32အငယ်4ကြည့်ထားရအောင်ကျွန်တော်ဖတ်ပြနော်32အငယ်4ဖယားသခင်သည်မူလအမြင့်ဖြစ်၍အမှုတော်သည်စုံလင်ပေ၏စီရင်တော်မူသည်မြတ်တို့သည်တရားနှင့်ညီလေသစ္စာစောင့်သောဖယားအပြစ်ကင်းလွတ်၍ဟုတ်မှန်ဖြောင့်မတ်သောဖယားဖြစ်တော်မူ၏တဲ့ဆိုတော့ဒီတရားဟောကျမ်းခန်းကြီး32အငယ်4မှာဖယားသခင်ဟာမူလအမြင့်ဖြစ်တယ်အမှုတော်ဒီစုံလင်ပေတယ်သူ့ရဲ့အမှုတော်သူလှုပ်ဆောင်တဲ့အငန်းတာတဲ့အားလုံးကစုံလင်တယ်အဲ့တော့အင်္ဂလိပ်လိုမှာ BBE version မှာ he is the rock complete is his work လို့သူကသုံးတယ်နော် complete သူလုပ်တဲ့အလုပ်တွေတိုင်းကပြီးပြည့်စုံတယ်တဲ့King James version တို့ ASV version တို့မှာ his word is perfect နော်သူလုပ်တဲ့အလုပ်မှန်သမျှဟာပြီးပြည့်စုံတဲ့ချွင်းချက်မရှိတဲ့အလုပ်ဖြစ်တယ်တဲ့ဒါကြောင့်ဘုရားကသူ့အလိုတော်ကနော်ကျွန်တော်တို့အပေါ်မှာပြင်ဆင်တယ်ဆိုရင် perfect စုံနေတဲ့ပြင်ဆင်မှုဖြစ်တယ်နော်လိုအပ်ချက်မရှိအောင်ပြင်ဆင်ထားတဲ့နော်အနာအဆာမရှိအောင်ပြင်ဆင်ထားတဲ့သူ့အလိုတော်ဖြစ်တယ်ဆိုတာကိုသိဖို့ဖြစ်တယ်အဲ့တော့ဘုရားအလိုတော်ဆိုတာအဲ့ဒီလိုမျိုးနားလည်စီဖို့ဖြစ်တယ်အဲ့တော့ကျွန်တော်တို့နောက်ထပ်နော်ပို့ပြီးတော့ကျမ်းစာနားလည်နိုင်ဖို့ဧဖက်ဝရစာခန်းကြီး1ကျွန်တော်တို့ဖတ်ကြည့်တာပေါ့နော်ဧဖက်ဝရစာနော်ခန်းကြီး1ကိုကျွန်တော်တို့ဖတ်ကြည့်လို့ရပါတယ်ဧဖက်ဝရစာခန်းကြီး1ကိုကျွန်တော်တို့ဖွင့်ရအောင်ဧဖက်ဝရစာခန်းကြီး1နော်ဧဖက်ဝရစာခန်းကြီး1နော်ဧဖက်ဝရစာခန်းကြီး1နော်အငယ်4ဧဖက်ဝရစာခန်းကြီး1အငယ်3နဲ့4ပေါ့ဗျာ3နဲ့4ကဲကျွန်တော်တို့ဖတ်ရအောင်ငါတို့သည်ဖျားသခင်ရှေ့တော်၌မေတ္တာအားဖြင့်တန်ရှင်းလျက်အပြစ်ကင်းလျက်ဖြစ်ကြောင်းဤကဘာမတီရှိမည်ငါတို့ကိုခရစ်တော်၌ရွေးကောက်တော်မူသည်နှင့်အညီကောင်းကင်ဘုံနှင့်ဆိုင်သောအရာတို့၌ခတ်သိမ်းသောဓမ္မမင်္ဂလာတို့ကိုခရစ်တော်အားဖြင့်ငါတို့အားပေးသနာတော်မူသောငါတို့ယေရှုခရစ်၏ခမည်းတော်ဘုရားသခင်သည်မင်္ဂလာရှိစေတော်မူသည်အဲ့တော့ဘုရားသခင်ကရှေးမဆွတဲ့ကနော်ရှေးမဆွတဲ့ကတော့သူကျမ်းစာထဲမှာအငယ်လေးမှာဤကဘာမတီမရှိမီငါတို့ကိုခရစ်တော်၌ရွေးကောက်သည်နှင့်အညီအဲ့တော့ဒီကျမ်းစာမှာဤကဘာမတီရှိမီငါတို့ကိုရွေးကောက်ထားတယ်ဆိုတော့ဘုရားသခင်ကကျွန်တော်တို့ပေါ်မှာထားတဲ့အကြံစီကဤကဘာမတီရှိမီကနော်ရွေးကောက်ထားတယ်ဆိုတော့ဒီ King James version မှာဒီလိုရေးပါတယ် according as he has chosen us in him the foundation of the world ပြောတယ်ဤကဘာမတီရှိမီဤကဘာကိုနော်ဘုရားသခင်မဖန်ဆင်းမီထဲကပဲလေကျွန်တော်တို့အပေါ်မှာဘုရားထားတဲ့အလိုတော်နဲ့ကျွန်တော်တို့အပေါ်မှာထားတဲ့ရည်ရွယ်ထားတဲ့အရာတွေနော်အဲ့ဒီအရာတွေကိုရွေးကောက်ထားတယ်ဒါကျမ်းစာဒီလိုရေးတယ်ရွေးကောက်ထားတယ် chosen လို့သူကရေးတယ်နော်အဲ့တော့ chosen ဆိုတဲ့နော်စကားလုံးအဲ့ဒီစကားလုံးရဲ့အဓိပ္ပာယ်ကအရန်လေးနဲ့သွားတယ်အဲ့တော့ chosen ဆိုတာဘုရားသခင်ရွေးကောက်ထားတယ်ဆိုတဲ့စကားလုံးပေါ့အဲ့ဒီစကားလုံးကို Greek လိုကြည့်တဲ့အခါမှာနော် ekalet kumai ဆိုတော့အတန်ထွက်တယ် ekalet kumai အဲ့တော့ဒီစကားလုံးမျိုးကိုနော်
ကျမ်းစာထဲမှာနော်အံ့ဩစရာကောင်းတာကရွေးကောက်တယ်ဆိုတဲ့စကားလုံးရှိတယ်တော့မာကုမှာတစ်ကြိမ်လုကာမှာ၄ကြိမ်ယောဟန်မှာ၄ကြိမ်တမန်တော်ဝတ္ထုမှာ9ကြိမ်နော်တစ်ကောမှာ2ကြိမ်နော်အေဖက်မှာတစ်ကြိမ်ယာကုပ်မှာတစ်ကြိမ်အားလုံးတိုတယ်ဆိုရင်တော့အကြိမ်20ဖော်ပြထားတယ်အဲ့တော့ကျွန်တော်တို့နော်ရွေးကောက်တယ်ဆိုတဲ့စကားလုံးကနော် Greek လိုနော် elect ကိုမိုင်ဆိုတဲ့အတန်ထွက်ရှိတဲ့အဓိပ္ပာယ်ကပိုလေးနဲ့တယ်ဟောအဓိပ္ပာယ်ကရွေးကောက်တယ်ဆိုတဲ့ဟာကအဲ့ဒီရွေးကောက်တယ်ဆိုတဲ့နောက်ွယ်မှာဘုရားသခင်ကအကြံအစီဘုရားသခင်ရဲ့ရည်ရွယ်ထားတဲ့အရာ purpose ရှိပြီးတော့မှရွေးကောက်တယ်လို့သူကဖော်ပြတယ်အဲ့တော့ကျွန်တော်အားလုံးမဖတ်ဖဲနဲ့နော်တချို့တဝက်ကိုကျွန်တော်တို့ဖတ်ကြည့်မယ်နော်ယောဟန်ခန်းကြီး15အငယ်19ကိုကျွန်တော်ဖတ်ကြည့်မယ်ယောဟန်ခန်းကြီး15အငယ်19အဲ့ဒီမှာရှိတဲ့စကားလုံးလေးကိုကျွန်တော်တို့ကြည့်အောင်ယောဟန်ခန်းကြီး15အငယ်19နော်တင်တို့သည်လောကီနှင့်ဆက်ဆံလျင်လောကီသားတို့သည်မိမိတို့နှင့်ဆက်ဆံသောတင်တို့ကိုချစ်ကြလိမ့်မည်တင်တို့သည်လောကီနှင့်မဆက်ဆံလောကီတဲကငါရွေးကောက်သောသူဖြစ်သောကြောင့်လောကီသားတို့သည်တင်တို့ကိုမုန်းကြ၏နော်လောကတဲကနေဘုရားသခင်ကရွေးကောက်ဒီလိုရွေးကောက်ထားတဲ့အတွက်ကြောင့်ဒီရွေရတဲ့အရာကကျွန်တော်တို့ပေါ်မှာရှိတယ်ဒါကြောင့်ကျွန်တော်တို့ပေါ်မှာထားတဲ့ရည်ရွယ်တဲ့အရာကကြီးမားလွန်းတဲ့အတွက်ကြောင့်လောကီသားတွေကကျွန်တော်တို့ကိုမုန်းတယ်တဲ့အဲ့ဒီစကားလုံးက elect နော် eclet ကိုမိုင်ဆိုတဲ့နော် Greek လိုအဓိပ္ပာယ်ဖြစ်တယ်နော်ရွေးကောက်တယ်အဲ့တော့ရွေးကောက်တယ်လို့ပြောတဲ့နေရာမှာ तू ကနောက်ွယ်မှာနော်ဘုရားသခင်ကကျွန်တော်တို့အတွက်ကြီးမားတဲ့နော်ရည်ရွယ်ထားတဲ့အရာပါတယ်အဲ့တော့ကျွန်တော်ဘာဖြစ်လို့ဒီလိုဖော်ပြတယ်ဆိုရင်နော်ဘုရားအလိုတော်လို့ကျွန်တော်ပြောလိုက်တဲ့အခါမှာဒီအလိုတော်ကပေါ့တီးတီးလို့ဖြစ်သွားတယ်တကယ်တော့အဲ့ဒီလိုမဟုတ်ဘူးဘုရားအလိုတော်ဆိုတာကဘုရားသခင်ကကျွန်တော်တို့ပေါ်မှာကြီးမားတဲ့အကြံစီနဲ့ဖော်ပြထားပြီးတော့ကျွန်တော်တို့ကိုအဲ့ဒီထဲမှာအသက်ရှင်ဖို့ရန်သူပြင်ဆင်ထားတယ်ဆိုတာကိုသိဖို့ဖြစ်တယ်နောက်တစ်ခုကကျွန်တော်တို့သုံးနေကြကျမ်းပိုက်ပါပဲတစ်ကောအခန်းကြီး1တစ်ကောအခန်းကြီး1နော်အငယ်29 28ပေါ့ကဲ29 28ကဲဖတ်ကြည့်အောင်ဘုရားသခင်သည်ပညာရှိတို့ကိုရှက်ကြောက်စေခြင်းဟာလောကီယာ၌မိုက်မဲသောသူတို့ကိုရွေးကောက်တော်မူ၏အစွမ်းတတ္တိရှိသောသူတို့ကိုရှက်ကြောက်စေခြင်းဟာလောကီယာ၌အားနည်းသောသူတို့ကိုရွေးကောက်တော်မူ၏မြတ်သောသူတို့ကိုရှက်ကြောက်စေခြင်းဟာလောကီယာ၌ဆင်းရဲသောသူမရေရာသောသူရုပ်သောသူတို့ကိုရွေးကောက်တော်မူ၏အဲ့တော့ပြောချင်တာကနော်ဘုရားသခင်ကကျွန်တော်တို့ကိုနော်ရွေးကောက်တယ်အဲ့တော့ရွေးကောက်တဲ့စကလုံးရဲ့နောက်ွယ်မှာနော်နောက်ွယ်မှာနော်ဘုရားသခင်ကရည်ရွယ်ထားသောအရာရှိတယ်ဆိုတာကိုသိဖို့ဖြစ်တယ်ကဲဒါဆိုရင်ကျွန်တော်တို့ဒီစကလုံးမျိုးပေါ့နော်စောကနော် chosen နော် choosing နော်အဲ့ဒီစကလုံးမျိုးတွေနော်သူ့ရဲ့ Greek လိုအဓိပ္ပာယ်လေးတွေနည်းနည်းကွာသွားပြီမဲ့တကယ်တော့ဘုရားသခင်က select လုပ်တယ်ရွေးချယ်ထားသောသူနော် pick out နော်ဘုရားသခင်ကကျွန်တော်တို့ကိုရွေးကောက်ပြီးတော့ဆွဲထုတ်ပြီးတော့နော်သူ့ရဲ့ရည်ရွယ်ချက်ထဲမှာအသုံးပြုတယ်ဆိုတော့အဲ့ဒီအချက်ကိုကျွန်တော်တို့ကသိဖို့ဖြစ်တယ်ဘာကြောင့်ဆိုဖျားအလူတော်လို့ပြောလိုက်တဲ့အချိန်မှာကျွန်တော်တို့ကဖျားအလူတော်လို့ပြောလိုက်တဲ့အခါမှာကျွန်တော်သုံးနေတဲ့စကားလုံးကလူပေါင်းတို့သည်ကယ်တင်ခြင်းသို့ရောက်၍တမန်တရားကိုသိစေခြင်းကဖျားသခင်အလူတော်ရှိတယ်အဲ့ဒီလိုလေးနော်ပေါ့လေးလို့ထင်ပေမဲ့တကယ်တော့အလူတော်ဆိုတဲ့စကားလုံးကိုသုံးတဲ့အချိန်မှာဖျားသခင်ကကျွန်တော်တို့ကိုနော်ရွေးကောက်ပြီးတော့ကျွန်တော်တို့ရဲ့အသက်တာကိုဖ
ဘုရားသခင်ရဲ့အစီအမံစီမံကိန်းထဲမှာနော်အသုံးပြုမဲ့ရည်ရွယ်ထားသောနော်ပုဂ္ဂိုလ်များဖြစ်တယ်ဆိုတာကိုသိဖို့ဖြစ်တယ်ဒါကြောင့်ဒါကျွန်တော်တို့ဒီနှစ်ချက်သိဖို့ဖြစ်တယ်အဲ့တော့ကျွန်တော်တို့နားလည်ဖို့လိုတဲ့အချက်ကဖယားကနော်ဖယားကကျွန်တော်တို့ကိုနော်ရွေးကောက်တယ်ဖယားဒီဖယားပဲဖြစ်တယ်ဒါကြောင့်သူကသူ့ရဲ့အကြံစီတိုင်းသူရွေးကောက်ပြီးတော့အဲ့ဒီအထဲထဲမှာကျွန်တော်တို့ကိုသက်ဝင်လှုပ်ရှားစေလိုတယ်ဒါကြောင့်အဲ့ဒီအကြံစီထဲမှာအသက်မရှင်ဘူးဆိုရင်ကျွန်တော်တို့ကကိုယ်စိတ်ကိုဖြေတဲ့အနေနဲ့အခွင့်တော်နဲ့လုံနေတာအလိုတော်မရှိတော့လဲအခွင့်တော်နဲ့သွားနေတယ်ဆိုပြီးတော့ခပ်ပေါ့ကျွန်တော်တို့ကစဉ်းစားသွားတာတကယ်တော့အဲ့ဒီလိုမဟုတ်ဘူးဖယားသခင်ကသူ့ရဲ့အလိုတော်ကကြီးမားပြီးတော့ခိုင်မာလွန်းအားကြီးတဲ့အတွက်ကြောင့်ကျွန်တော်တို့ကိုရွေးကောက်ထားတဲ့အတွက်အဲ့ဒီအလိုတော်ထဲမှာပဲသွားစီလိုတယ်အသက်ရှင်စီလိုတယ်အဲ့တော့မယုံကြည်သူတွေအကြောင်းကျွန်တော်တို့မစင်စားဘူးเนาะကျွန်တော်တို့ဘောနဂင်အုပ်စုတွေကိုပြောနေတာအဲ့တော့အဲ့ဒီလိုရည်ရွယ်ထားတဲ့အတွက်ကြောင့်เนาะအဲ့ဒီအလိုတော်အတိုင်းအသက်မရှင်ရင်အခွင့်တော်လို့သူကသတ်မှတ်တာမဟုတ်ဘူးဒါအလိုတော်ကိုညှင်းဆန်ခြင်းเนาะအလိုတော်နဲ့တွေ့ဖယ်ခြင်းလို့သတ်မှတ်တယ်ဆိုတာကိုကျွန်တော်တို့ကိုသိစေချင်တာအဲ့ဒါကျွန်တော်နားလည်စေဖို့ဖြစ်တယ်အဲ့တော့ဒီလောက်နဲ့ယောနာအကြောင်းကိုပြန်မသွားခင်လေးမှာနောက်ထပ်တစ်ခုကျွန်တော်တို့ကထပ်ပြီးတော့ကြည့်ဖို့လိုတယ်ကပောက်ကျမ်းခန်းကြီး1 26နော်ကပောက်ကျမ်းခန်းကြီး1 26နော်ကပောက်ကျမ်းခန်းကြီး1 26ဟုတ်ပြီနော်အဲ့ဒါလေးကျွန်တော်တို့သိဖို့လိုတယ်ကပောက်ကျမ်းခန်းကြီး1 26မှာရှိတဲ့ဘုရားသခင်ကကျွန်တော်တို့ကိုဖန်ဆင်းတဲ့အခါမှာနော်ဖန်ဆင်းတဲ့အခါမှာသူ့ရဲ့ပုံသဏ္ဍာန်နဲ့အညီဖန်ဆင်းတယ်ဆိုတာကိုကျွန်တော်တို့သဘောပေါက်ဖို့ဖြစ်တယ်ကဲ26ကျွန်တော်တို့ဖတ်ကြည့်အောင်တဖန်ဘုရားသခင်ကငါတို့ပုံသဏ္ဍာန်နဲ့တသဏ္ဍာန်ဒီလူကိုဖန်ဆင်းကြစို့သူသည်ပင်လေငါတို့ကို၎င်းမိုးကောင်းကင်ငှက်တို့ကို၎င်းသားရင်တို့ကို၎င်းမြေတပြင်လုံးနှင့်တကွမြေပေါ်မှာတွားတတ်သောတိရစ္ဆာန်အပေါင်းတို့ကို၎င်းအုပ်ဆိုးစေဟုအမိန့်တော်ရှိ၏အဲ့ဒီမှာကျွန်တော်တို့အခုအင်္ဂလိပ်လိုပြောတာကတကယ်တော့အင်္ဂလိပ်လိုပြောချင်လို့မဟုတ်ဘူးဒီထဲမှာကျွန်တော်တို့လေးနဲ့တဲ့အရာရှိတယ်အဲ့ဒီ26ရဲ့ King James Version မှာနော်ဘယ်လိုဖော်ပြလဲဆိုရင်နော် and God said let us make man in our image after our likeness and ဒီလိုရေးတယ် image likeness နှစ်ခုသုံးတယ်သူကအဲ့တော့ရုပ်စာနည်းနည်းလေးနော်တချို့သော version မှာက likeness နေရာမှာ like ဆိုတဲ့စကားလုံးမျိုးလဲသုံးတယ်နော်ဗမာလူမှာတော့နော်ငါတို့ပုံသဏ္ဍာန်နဲ့အညီတသဏ္ဍာန်ဒီအင်္ဂလိပ်ကနော် let us make man in our image after our likeness so အဓိပ္ပာယ်ကဒီနှလုံးကိုဘာဖြစ်လို့တွဲသုံးထားလဲ image ကတကယ်မူရင်းအဓိပ္ပာယ်ကလည်း likeness ပဲအဲ့တော့ဒါပေမဲ့ Greek လိုမှာတော့ဒီနှလုံးကတယောက်နဲ့တယောက်မတူဘူးသို့တော်လေသူတို့ရဲ့အဓိပ္ပာယ်လေးနက်မှုကိုနော်ဒီနှစ်ရာစုနော်နှစ်ရာစုတကယ်ပညာရှင်ပေါ့နော် theologian ကဘယ်လိုဖော်ပြလဲဆိုရင် Saint Thomas နော် Aquinas ဆိုတဲ့ပုဂ္ဂိုလ် Saint Thomas Aquinas ဆိုတဲ့ပုဂ္ဂိုလ်ကဘာဖော်ပြလဲဆိုရင် image နဲ့ likeness ရဲ့လေးနက်မှုကတဲ့ likeness ကအမှန်တကယ်တော့ image ဆိုတဲ့ဘုရားသခင်ရဲ့တဏ္ဍာန်တော်ကိုပြီးပြည့်စုံအောင်နော်ဖြစ်လာစေဖို့ရန်အတွက်နော်သူကအထောက်အမနော်ကူမပြီးတော့နော်ကျွန်တော်တို့အထဲထဲမှာဖြစ်စေတာအဓိပ္ပာယ်ကဖျားရဲ့တဏ္ဍာန်တော်ကျွန်တော်တို့အထဲထဲမှာဖျားထည့်ထားပြီးတယ်အဲ့ဒီတဏ္ဍာန်တော်ဟာစုံနေပြေဝစေဖို့
ကျွန်တော်တို့အသက်တာတစ်လျှောက်လုံးမှာဖြစ်စေဖို့ရန်အတွက် lightness ကကျွန်တော်တို့ကိုနော်အတွင်းထဲကနေမဆထောက်ပင့်တယ်ဆိုတဲ့အဲ့ဒီနော် theology ကအဓိပ္ပာယ်ဖွင့်ပေးတယ်အဲ့တော့ပြောချင်တာကဖယားသခင်ကသူ့ရဲ့တဒံတော်နဲ့နော်ကျွန်တော်တို့ကိုဖန်ဆင်းထားတဲ့အခါမှာအဲ့ဒီတဒံတော်ထဲမှာသူ့ရဲ့အလိုတော်ကိုထည့်သွင်းထားတယ်သူကအဲ့တော့ကျွန်တော်တို့အားလုံးကအဲ့ဒီအလိုတော်ကိုပူ၍နားလေစီဖို့သူကအလိုရှိတဲ့အတွက်ကြောင့်ဒီလိုလှုပ်ထားပြီးတာဖြစ်တယ်ရပြီနော်ဆိုတော့ကျွန်တော်နှစ်ခုပေါင်းတာပေါ့ပထမတစ်ခုကအေဖက်1နော်4မှာနော်ကဘာမတီမရှိမီအချိန်တည်းကနော်ကျွန်တော်တို့ကိုရွေးကောက်ထားတယ်ဟုတ်ပါတော့အဲ့တော့ဖယားသခင်ကကျွန်တော်တို့ကိုဘာဖြစ်လို့ရွေးကောက်ရတာလဲနော်ကျွန်တော်တို့ယောဟန်15ကိုဖတ်ပြီးပြီနော်နောက်တစ်ကိုနော်ဟိုစားဟိုဘယ်လောက်လဲ29ကိုလည်းကျွန်တော်တို့ဖတ်ပြီးပြီဖယားသခင်ကကျွန်တော်တို့ကိုရွေးကောက်ရခြင်းဒီသူ့ရဲ့နောက်ွယ်မှာရှိတဲ့ရည်ရွယ်ချက်နော်အလိုတော်ကိုပြည့်စုံစေဖို့ရန်အတွက်ဖြစ်တယ်ဆိုတာကိုသဘောပေါက်ဖို့ဖြစ်တယ်အဲ့တော့ဒါဆိုရင်အဲ့ဒါမှကျွန်တော်တို့ကအစင်ပြေမှာအဲ့ဒါကြောင့်လူတစ်ယောက်ကိုဘုရားသခင်ကဖန်ဆင်းတဲ့အခါမှာကျွန်တော်ရဲ့လက်ဘွေကခင်ဗျားတို့နဲ့မတူသလိုခင်ဗျားတို့ရဲ့လက်ဘွေကကျွန်တော်နဲ့လည်းမတူနိုင်ဘူးကဘာပေါ်မှာကျွန်တော်တယောက်တည်းပဲဒီလက်ဘွေရှိတယ်အဲ့တော့ဘုရားသခင်ရဲ့တဒံတော်ထဲမှာကျွန်တော်အတွက်ဘုရားအလိုရှိသောအရာဟာသီးသန့်ရှိနေပြီးသားဖြစ်တယ်အဲ့တော့ကျန်တဲ့ယုံကြည်သူတွေမှာလည်းသူ့အထက်ထဲမှာရှိပြီးသားဖြစ်တယ်အဲ့တော့ဒီအလိုတော်ကိုဘုရားသခင်ကကျွန်တော်တို့ကိုမြေကြီးပေါ်မှာစုံလင်စေဖို့ဖြစ်တယ်ဒါကြောင့်အဲ့ဒီအလိုတော်လမ်းကြောင်းပေါ်ကနေသွေဖယ်သွားတာအလိုတော်လမ်းကြောင်းပေါ်ကနေပြီးတော့နော်ကျွန်တော်တို့ကနော်ဆန့်ကျင်သွားတဲ့အခါမှာကျွန်တော်တို့ဘက်ကအချမ်းကအခွင့်တော်အတိုင်းလုပ်ပါတယ်လို့ဖော်ပြပြီးမြဲဖျားဘက်ကအချမ်းကအဲ့ဒီလိုမဟုတ်ဘူးအဲ့ဒီအခွင့်တော်မဟုတ်ဘူးသူ့ရဲ့အလိုတော်ကိုဆန့်ကျင်သူ့ရဲ့အလိုတော်ကိုသွေဖယ်ပြီးတော့သွားတဲ့အတွက်ကြောင့်သူ့ရဲ့ master plan A ကိုသူကချက်ချင်းပဲ master plan B ပြောင်းပေးလိုက်ရတဲ့ရည်ရွယ်ချက်ကအဲ့ဒီသူကချိန်သွားတဲ့နော်ဆန့်ကျင်သွားတဲ့အခြေအနေဖြစ်လို့အဲ့ဒီလူကိုပြန်ပြီးတော့နော်သူ့ရဲ့ master plan A တဲကိုရောက်ဖို့ရန်ပြင်ဆင်ပေးတဲ့ master plan B ဖြစ်တယ်အဲ့ဒါကိုကျွန်တော်တို့ကတခါလေအခွင့်တော်ဆိုတာဖျားအခွင့်ပေးလို့ဒီလိုဖြစ်တာအလိုတော်တော့မရှိဘူးဒါပေမဲ့အခွင့်ပေးတယ်ဆိုတော့အဲ့ဒီလိုစိတ်ကျေနပ်ဖို့ရန်လုပ်တာအဲ့ဒါတကယ်တော့အခွင့်တော်မဟုတ်ဘူးကျွန်တော်တို့ကအမှန်တကယ်တော့ဖျားအလိုတော်ကိုဆန့်ကျင်သွားပြီဆိုတာကိုသိတာနဲ့ချက်ချင်းပြန်လှည့်ဖို့ပဲအဲ့ဒီလိုမလှည့်နိုင်မဲနဲ့ဆက်သွားတာအခွင့်တော်နဲ့လှုပ်တယ်အခွင့်တော်နဲ့သွားတယ်အခွင့်တော်နဲ့အသက်ရှင်တယ်ဆိုတော့ဆက်သွားတာအဲ့တော့ဆက်သွားလေသူကနာကျင်လေအဖိုးခပါလာလေအဲ့တော့ဘာကြောင့်လဲဆိုတော့ဘုရားခင်က master plan A ထဲမှာဝင်မဝင်တဲ့အတွက်ကြောင့် B ကိုချက်ချင်းပြန်ပြင်ပေးပြီးတော့သူ့ကို A ထဲကိုပြန်ဝင်အောင်ဆွဲသွင်းရတဲ့အတွက်ကြောင့်သူကနော်တချို့သောအပိုင်းကအဲ့ဒီယုံကြည်သူအတွက်နော်ညစ်နာတယ်ကဲဥပမာယောနအကြောင်းပေါ့ယောနကိုဘုရားသခင်ရဲ့ master plan A ကနော်နိနဝေမြို့ကိုသွားစီခြင်းတယ်ယောနမတိတာကဟိုမှာ3,200,000သောနော်ပျောက်ဆုံးဝိညာဉ်တွေကသူ့ရဲ့နော်ဟောပြောမှုကြောင့်ပြောင်းလဲဖို့ရှိတယ်ဒါပေမဲ့သူ့အကြောင်းနဲ့သူမှုလို့နိနဝေမြို့ကိုမသွားဘဲနဲ့တာရှုမြို့ကိုသွားတယ်ဟုတ်ပြီနော်အဲ့ဒီခါမှာဘုရားကချက်ချင်းပဲ master plan A တဲကိုပြန်ရောက်ဖို့ရန်အတွက် master plan B ကိုသူကလုပ်ရတယ်ဘယ်လိုလုပ်ရလဲသင်္ဘောကိုမုန်တိုင်းထန်စေတယ်ဟုတ်ပြီနော်ပြီးတဲ့ခါမှာသင်္ဘောထဲမှာတယောက်သောသူကြောင့်ဖြစ်လိမ့်မယ်လို့မဲနှိုက်တဲ့ခါမှာယောနကိုပဲပေါက်စီတယ်
ပြီးတော့မှနော်ပင်လေတဲကိုပြစ်ချတယ်အဲ့တော့ပြစ်ချတဲ့အခါမှာငါးလာမြို့ရတယ်ဒါဟာ master plan B ဖြစ်တယ်ဒီ B ကဘာကြောင့်ဖြစ်ရတာလဲလို့ပြောရင် A ကိုသူကပြန်ရောက်သွားဖို့အဆုံးကြတော့ငါးကြီးကနော်နိနေဝေမြို့ကမ်းပါးမှာပြန်အန်ထုတ်ရတယ်သူကဒါပေမဲ့နော်ယောနာအသက်တာထဲမှာဒီဥစ္စာကဘုရားသခင်အလိုတော်ကိုဆန့်ကျင်ဤဒီဥစ္စာကဘုရားသခင်ရဲ့နော်အလိုတော်အတိုင်းလှုပ်ဆောင်ခြင်းမဟုတ်ဘူးဆိုတာကိုသူကမခံယူဘဲနဲ့ဘုရားအခွင့်ပေးတယ်အခွင့်တော်နဲ့သွားနေတယ်အခွင့်တော်နဲ့လုပ်နေတယ်လို့ထင်ရင်နော်ကြာလေသူကဆိုးလေဖြစ်သွားတာပေါ့အဲ့တော့ဒီ master plan A တဲကိုသွားဖို့ရန် plan B တိုင်းကနာကျင်မှုတွေရှိတယ်ဘာကြောင့်လဲဆိုတော့ယောနာဒီငါးကြီးဝင်းထဲမှာ3ရက်ကြာတဲ့အချိန်ကြမှာနောင်တနဲ့နော်ထာဝရဘုရားကိုဆုတောင်းတယ်လို့ကျမ်းစာကရေးတယ်အဲ့တော့ပြောချင်တာကအသက်တာထဲမှာဒီအလိုတော်နဲ့အခွင့်တော်ဆိုတာကနော်အဲ့ဒီအခွင့်တော်ကိုကျွန်တော်တို့နော်ယုံကြည်သူတွေကနော်လုံနိုင်တယ်ဘုရားအခွင့်ပေးတယ်အလိုတော်တော့မရှိဘူးဘုရားတော့အခွင့်ပြုတယ်အဲ့ဒီလိုနဲ့ကျွန်တော်တို့ကပေါ့ဆသွားတာအမှန်တော့အဲ့ဒီလိုမဟုတ်ဘူးအလိုတော်ကိုဆန့်ကျင်တာဆိုတာကိုသဘောပေါက်တာနဲ့ချက်ချင်းပြန်လှည့်ဖို့အဲ့ဒါကအသက်တာကိုပို့ပြီးတော့နော်မြန်အောင်မြင်စေခြင်းတယ်ဆိုတဲ့ဟာဒါကျွန်တော်တို့သိဖို့ဖြစ်တယ်ဆိုတော့ဒါဖခင်ရဲ့အကြံစီပေါ့နော်အခုကျွန်တော်တို့ဟိုဖြည်းသဘောပေါက်အောင်နားလည်စေဖို့ဖြစ်တယ်ဆိုတော့ဒီကဘာဦးချမ်းထဲကကိစ္စလေးနည်းနည်းဖော်ပြပြီးခြင်းတယ်အဲ့တော့ကဘာဦးချမ်းရဲ့ကိစ္စမှာကဘာဦးချမ်းခန်းကြီး3ရောက်တော့ဒါလူရဲ့ကြဆင်းခြင်းပေါ့နော်3ကိုရောက်တဲ့ခါမှာလူရဲ့ကြဆင်းခြင်းမွေကြောင့်နော်ဘုရားသခင်မစားခိုင်းတဲ့စားတော်နေ့မှာဧကမှန်တည်မယ်ဆိုတဲ့အဲ့ဒီနော်ကောင်းမကောင်းသိကျွမ်းရအပင်ရဲ့အသီးကိုအာဒံဧဝစားလိုက်တယ်အဲ့တော့ဒါလူရဲ့ကြဆုံးခြင်းပေါ့အဲ့တော့အဲ့ဒီလိုကြဆုံးတဲ့အခါမှာဒီအရေးကြီးတဲ့အချက်ကနော်အရေးကြီးတဲ့ချက်ကဘုရားသခင်ကသူလှုပ်ထားတဲ့သူ့ရဲ့ကြီးမားတဲ့အလိုတော်ရှိတယ်အဲ့ဒါကျွန်တော်တို့တစ်ချက်သိဖို့လိုတယ်အဲ့တော့ကပောက်ကျမ်းခန်းကြီး3ရဲ့နော်3ရဲ့ဒီအဆုံးလေးကိုကျွန်တော်တို့ဖတ်ကြည့်ဖို့ဖြစ်တယ်ကပောက်ကျမ်းခန်းကြီး3နော်အငယ်22ကပောက်ကျမ်းခန်းကြီး3အငယ်22ကဲဖတ်ကြည့်အောင်ထာဝရရှင်ဘုရားသခင်ကလည်းလူသည်ငါတို့တွင်တပါးကဲ့သို့ဖြစ်၍ကောင်းမကောင်းကိုသိတတ်၏ယခုမှသူသည်ထာဝရအသက်ကိုရခြင်းငှာလက်ကိုဆန့်လျက်အသက်ပင်၏အသီးကိုယူ၍မစားသင့်ဟုမိန့်တော်မူ၍ဟုတ်ပြီနော်အဲ့တော့ဤတင်ဝိညာဉ်ကလူကိုမောင်းထုတ်တယ်လို့ပြောတဲ့ချိန်မှာတကယ်တော့ဘုရားရဲ့ကြီးမားတဲ့အလိုတော်ကဘာလဲလို့မေးရင်အသက်ပင်ရဲ့အသီးကိုစားဖို့ဒါပေမဲ့လူကအသက်ပင်ရဲ့အသီးကိုတော့သွားမစားဘဲနဲ့ကောင်းမကောင်းသိကျွမ်းရအပင်ရဲ့အသီးကိုစားတယ်စားသောနေ့မှာဧကအမှန်သိမယ်ဆိုတဲ့အတိုင်းနော်သူကသိရအဲ့တော့ပြောချင်တာကနော်အေဒီဥယျာဉ်အဝမှာကောင်းကင်တမန်နှစ်ပါးကမီးစက်လက်နဲ့ကန်ပြီးတော့ဘာဖြစ်လို့စောင့်လဲဆိုရင်နော်ကောင်းမကောင်းသိကျွမ်းရအပင်ရဲ့အသီးကိုစားပြီးတော့မှအသက်ပင်ရဲ့အသီးကိုသွားစားမှစိုးတယ်ဒါကြောင့်အေဒီဥယျာဉ်ထဲကိုပြန်ဝင်လာလို့မရအောင်ကာစီးထားတယ်အဲ့တော့ဘုရားခင်ရဲ့အကြံစီကအသက်ပင်ရဲ့အသီးကိုစားစီလို့တယ်ဒါသူ့ရဲ့မဟာအကြံစီဖြစ်တယ်အဲ့တော့ဒီ master plan A ကိုပြန်ရောက်သွားဖို့သူကတော်တော်လေးနော် plan B ကိုသူကလုပ်ရတယ်ဒါလည်းအားလုံးကျွန်တော်တို့သိပါတယ်နော်ဟိုသိပြီးသားဟာကိုပဲပြန်ပြောမယ်ဆိုရင်အေဒီဥယျာဉ်အဝမှာပဲနော်တတော်ကိုသူ့လက်နဲ့တတ်ပြီးတော့မှသွေးစွန်းတဲ့ဝတ်လုံကိုလူလင်မယားကိုဝတ်ချုံစေတယ်ဆိုတော့နော်အသွေးသွန်းလောင်းခြင်းရဲ့ပထမဦးဆုံးဖြစ်ရထွမြောက်ချမ်းကိုရောက်တဲ့အခါမှာသူ့ရဲ့အသွေးကိုတကားတို့တကားတိုင်းမှာဣတိလလူမျိုးတွေကိုသုတ်ခိုင်းနာနဲ့တိုင်အောင်ဘုဒ္ဓမအိမ်ပြင်ကိုမထွက်တဲ့အခါမှာအာလုံးသားဦးတွေ
နော်တည်ခြင်းကနေလွတ်ပြီးတော့အေဂုတုတိုင်းပြည်ရဲ့ကျွန်ဘွားကလွတ်လာတယ်ဒါထွတ်မြောက်ကျမ်းခန်းကြီး7ရဲ့အဖြစ်ပြက်ဟုတ်ပြီနော်အဲ့တော့အားလုံးသိတဲ့အတိုင်းပဲဓမ္မတိကိုရောက်တဲ့ခါမှာယောဟန်ခန်းကြီး1:29ရဤလောကရဲ့အဖြစ်ကိုဆောင်သွားမဲ့ဘုရားခင်ရဲ့တိုးတငယ်နော်အဲဒါခရစ်တော်နောက်ဆုံးကျွန်တော်တို့ယုံကြည်ဖို့ဆိုရဲအဆင့်မူလအဆင့်ကိုပြန်ရောက်သွားအောင်သူကပြန်လုပ်ယူရတယ်အဲ့တော့ plan B ဟုတ်ပါတော့ဒါ plan B အဲ့တော့ဟိုပြောချင်တာဒီဥစ္စာအရေးမကြီးသေးဘူးအရေးကြီးတာကအဲ့ဒီဖျားမစားခိုင်းတဲ့အသီးကိုသူစားတဲ့အချိန်မှာသူ့ရဲ့နော်ဖျားတဒံတော် image ကနော်အဲ့ဒီစောစောကပြောတဲ့နှစ်ရာစုတုန်းကပြောတဲ့နော်ဒီကျမ်းတပုဂ္ဂိုလ်များကနော်စောစောက Saint Thomas Aquinas ကဘာဖွင့်ပြလဲဆိုတော့သူ့ရဲ့ image ကနော် without နော်ဟိုစာပေါ့ပုံသဏ္ဍာန်ပြတ်သွားတယ်နော်ပုံသဏ္ဍာန်ပြတ်သွားတယ်အဲ့ဒါကိုသူကပြောတာဆိုတော့အဲ့ဒီပုံသဏ္ဍာန်ပြတ်သွားတဲ့ဘုရားသခင်အလိုတော်ကြီးပြတ်သွားတာကိုနော်ကျွန်တော်တို့ကိုပြန်ပြီးတော့ငကိုမူလအတိုင်းပြန်ဖြစ်ဖို့နော်စောစောက plan B ကိုလှုပ်ဆောင်ပြီးတော့မှ plan A ကိုပြန်ရောက်အောင်ပို့ပေးတယ်လို့သူကပြန်ပြောတာအဲ့တော့သူပြောချင်တဲ့ဒီဟိုသဘောလေးကိုကျွန်တော်တို့နားလည်တဲ့အခါမှာဒီဟာလေးကကျွန်တော်တို့အတွက်ဟိုအရေးကြီးတဲ့ဟာလေးတစ်ခုကျွန်တော်တို့ဟိုဘုသူတ္တအနေနဲ့ရသွားတယ်เนาะအဲ့တော့ဘာလဲဆိုရင်เนาะ without form ပေါ့เนาะပုံသဏ္ဍာန်ပြတ်သွားတယ်ဒါကြောင့်ကျွန်တော်တို့နားလည်ဖို့ကယုံကြည်သူတယောက်ရဲ့အသက်တာကခရစ်တော်ကိုရပြီးရင်မူလသဏ္ဍာန်ပြန်ဖြစ်တယ်ယုံကြည်သူမဟုတ်သောသူတွေရဲ့အတွင်းထဲမှာရှိတဲ့ဘုရားသဏ္ဍာန်တော်က without form ပုံသဏ္ဍာန်ပြတ်နေတယ်နော်ပုံသဏ္ဍာန်ပြတ်နေတယ်သို့တော်လေသူတို့ကနော်ဘာသာတရားသူတို့ဘာသာတရားတိုင်းကြင့်ကြံပြီးတော့နော်ရအောင်ဆွဲထုတ်တဲ့အခါမှာနော်ဘုရားကိုမယုံသောသူတွေဘင်းလင်းနော်အဲ့ဒီအထဲတဲကနော်အစွမ်းတွေထွက်လာတယ်ဆိုတော့တာရကတွေအများကြီးရှိတယ်အဲ့တော့ယုံကြည်သူအစစ်ဆိုရင်တော့နော်ဘုရားသခင်က plan B အားဖြင့် plan A ကိုပြန်ပို့ပေးတဲ့အတွက်ကြောင့်ဘုရားတဒံတော်ကငကိုမူလအတိုင်းပြန်ဖြစ်တယ် without form ပေါ့ပုံသဏ္ဍာန်မဲ့တာကနေပုံသဏ္ဍာန်ပြန်ဖြစ်သွားတယ်ဆိုတော့ယုံကြည်သူကပို့ပြီးတော့နော်ဘုရားသုံးတယ်ဆိုတာကိုသိဖို့လိုတယ်အဲ့တော့အဲ့ဒီ without form ကိုနော်ဘယ်ကနေယူတာလဲဆိုတော့ကပ္ပဦးကျမ်းခန်းကြီးနှစ်ကနေသူကယူတာအဲ့ဒါလေးကျွန်တော်တို့ဖတ်ကြည့်အောင်ကပ္ပဦးကျမ်းခန်းကြီး1အငယ်2ကပ္ပဦးကျမ်းခန်းကြီး1အငယ်2ဆိုတော့1ကိုလည်းဖတ်မယ်ပြီးတော့1ကိုလည်းဆက်ဖတ်တာပေါ့နော်ကပ္ပဦးကျမ်းခန်းကြီး1အငယ်1နဲ့2အစဦး၌ဘုရားခင်သည်ကောင်းကင်နှင့်မြေကြီးကိုဖန်ဆင်းတော်မူ၏မြေကြီးသည်အစင်းတံမရှိလွတ်လပ်လဟာဖြစ်၏နည်းနည်းသောအရက်ကိုမှောင်မိုက်ဖုံး၍ဘုရားသခင်၏ဝိညာဉ်တော်သည်ရေမျက်နာပြင်ပေါ်မှာလှုပ်ရှားလျက်ရှိ၏အဲ့တော့တကယ်တမ်းဆိုရင် without form ဆိုတဲ့စကားလုံးကိုဒီကနေယူတာအဲ့တော့ without form ဆိုတဲ့စကားလုံးကိုယူတဲ့အခါမှာဘာဖြစ်လို့ယူတာလဲဆိုရင်ကပ္ပဦးကျမ်းခန်းကြီး1အငယ်1မှာပထမဖန်ဆင်းခြင်းကဘာရှိတယ်အစဦး၌ဘုရားသခင်ဒီကောင်းကင်နှင့်မြေကြီးကိုဖန်ဆင်းတယ်ဒါက in the beginning ဘုရားဖန်ဆင်းထားတဲ့ကဘာဒါပေမဲ့နှစ်ကမြေကြီးဒီနော်အစင်းတံမရှိ without form လွတ်လပ်လဟာဖြစ်၏နည်းနည်းသောအရက်ကိုမှောင်မိုက်ဖုံးလွှမ်း၍ဘုရားသခင်ဝိညာဉ်တော်သည်ရေမျက်နာပြင်ပေါ်မှာလှုပ်ရှားလျက်ရှိ၏အဲ့တော့အငယ်နှစ်ကကြတော့နောက်ထပ်ကဘာနော်ဒီကဘာကပြက်သွားတဲ့ကဘာဖြစ်တယ်ဟုတ်ပြီနော်ပထမအစဖန်ဆင်းတဲ့ကဘာအဲ့တော့
ပြီးတော့မှ without form ပုံသဏ္ဍာန်ပြတ်သွားတဲ့ကဘာအဲ့တော့အငယ်နှစ်ကပုံသဏ္ဍာန်ပြတ်သွားတဲ့ကဘာကိုဘုရားသခင်ကပြန်ပြီးတော့နော်ပြန်ပြီးတော့လှုပ်ဆောင်ပြီးတာဟုတ်ပြီနော်လှုပ်ဆောင်ပြီးတာအဲ့ဒါကျွန်တော်တို့သိဖို့လိုတယ်ကဘာဦးကျမ်းခန်းကြီး1ရဲ့ကဘာဦးကျမ်းခန်းကြီး1ရဲ့2ရဲ့အဲ့ဒါဒီကအလေကောင်မှာဟာနေတယ်အဲ့ဒါကိုဘယ်လိုခေါ်လဲဆိုရင် gap theory လို့သူကခေါ်တယ်ဟုတ်ပြီနော်တချို့ထပ်ခေါ်တာက gap creationism လို့သူကခေါ်တယ်အဲ့တော့ gap theory ကနော်evangelical အုပ်စုတော်တော်များများကလက်ခံထားတယ်အဲ့တော့ကြောင့်ကမ္ဘာဦးကျမ်းခန်းကြီး1က first creation ကမ္ဘာဦးကျမ်းခန်းကြီး1က without form ဘာကြောင့်ပုံသဏ္ဍာန်ပြတ်သွားတာလဲဟုတ်ပြီနော်ပြီးတော့မှဘုရားသခင်ကပြန်ပြီးတော့ငကိုမူလအတိုင်းပြန်ပြင်ဆင်တယ်ဆိုတာကိုသိဖို့ဖြစ်တယ်အဲ့တော့ gap theory ကိုနည်းနည်းရှင်းပြပေးဖို့ဖြစ်တယ်အဲ့တော့ gap theory က18ရာစုနဲ့19ရာစုမှာ18ရာစုတဝက်နဲ့19ရာစုမှာအထင်ရှားဆုံးเนาะအကျော်ကြားဆုံးဖြစ်သွားတယ်အမှန်တကယ်တော့ gap theory ပေါ်လာတာကအဲ့ဒီအချိန်မှာเนาะ science theology เนาะ geology science theology တွေပေါ်လာတယ်အဲ့ဒီပေါ်လာတဲ့အခါမှာကဘာကြီးကတကယ်တမ်းဆိုရင်ရေလွှမ်းမှုတဲ့နော်ရေလွှမ်းမှုတဲ့မြေကြီးတွေကိုသူတို့စမ်းသပ်တဲ့အခါမှာရေလွှမ်းမှုတဲ့တံတန်ကတစ်ချိန်လေလို့သူတို့ကယုံကြည်ထားတယ်။ဘာကြောင့်လဲဆိုတော့နော်ကမ္ဘာဦးကျမ်းခန်းကြီး6မှာနိုးအေးလက်ထက်မှာဖြစ်တဲ့အဖြစ်ပြက်ဒါပေမဲ့တကယ်တမ်းတော့မဟုတ်ဘူးဒီထက်စောပြီးတော့လေတွေ့ရတယ်ဆိုတော့ဘယ်မှာတွေ့လဲလို့မေးတဲ့အခါကမ္ဘာဦးကျမ်းခန်းကြီး1အငယ်2မှာဖြစ်တယ်သူကအဲ့ဒါနဲ့သူက gap theory စတာပေါ့ဒါပေမဲ့အဲ့ဒီ gap theory ကနော် evangelical အုပ်စုတွေကဘာဖြစ်လို့သဘောကျလက်ခံလိုက်ရတာလဲဆိုရင်နော်ကျမ်းစာထဲမှာပါတဲ့အဖြစ်ပြက်နဲ့တိုက်ဆိုင်စစ်ဆေးတဲ့အခါမှာအဆင်ပြေတယ်အဲ့တော့ကျွန်တော်တို့နည်းနည်းလေးဖတ်ကြည့်တာပေါ့နော်ဟေရှာယအခန်းကြီး14အငယ်7ကနေပြီးတော့14เนาะ7ကနေ14เนาะ7ကနေ14ဟေရှာယအခန်းကြီး14အငယ်7ကနေ14ဟုတ်ပြီเนาะကဲတူဖတ်ကြည့်တာပေါ့အိုးနနက်သားမိုးတော့ကျဲတင်းဒီကောင်းကင်ကကြလေပြီကအပြည်ပြည်တို့ကိုနှိပ်စက်တော်လေမြေတိုင်အောင်ခုတ်လဲခြင်းကိုခံရလေပြီတကားတင်ကလည်းကောင်းကင်ဘော်သို့ငါတက်မိဘုရားသခင်ကျေတို့အပေါ်မှာငါပလင်ကိုငါချီးမြှောက်မိမြောက်မျက်နာဘက်ဗျာဒိတ်တော်ကောင်းတောင်ပေါ်မှာငါထိုင်မိမိုးတိမ်ပေါ်မှာငါတက်မိအမြင့်ဆုံးသောဘုရားကဲ့သို့ငါနေမည်ဟုစိတ်ကြံရှိလေ၏သို့တော်လည်းတင်းဒီမရဏနိုင်ငံတင်းချိုင်းတွင်တဲ့သို့နှိတ်ချခြင်းကိုခံရလေပြီအဲ့ဒါကဘု து ကိုပြောတယ်ဆိုရင်ကျွန်တော်တို့သိပါတယ်နော်အိုနနဲ့သားမိုးတော့ကျဲလူစီဖာကိုကျွန်တော်တို့ဖော်ပြတာဖြစ်တယ်အဲ့တော့ငါကောင်းကင်ကိုတက်မယ်ငါပလင်ပေါ်မှာထိုင်မယ်ငါဆိုပြီးတော့အချိန်ချင်းဖြစ်တဲ့အခါမှာဘုရားသခင်ကကောင်းကင်အရက်ကနေဖယ်ရှားတဲ့အခါမှာမြေကြီးအရက်ကိုဖယ်ရှားတဲ့အတွက်ကြောင့်အဲ့ဒီကမ္ဘာဦးကျမ်းခန်းကြီး2ရဲ့ gap theory ရဲ့ဖြစ်ပေါ်လာတဲ့အခြေအနေဖြစ်တယ်ဆိုတာကိုကျွန်တော်တို့သိထားဖို့ဖြစ်တယ်အဲ့တော့အဲ့ဒီလိုဘုရားသခင်ကစာတန်ကိုအောက်ရက်ကိုချလိုက်တဲ့အတွက်ကြောင့်without form အဲ့တော့အမှန်တကယ်တော့အပြစ်အတွက်ဘုရားသခင်ကစီရင်တယ်ဆိုတာကိုကျွန်တော်တို့ကိုနားလည်စေခြင်းနဲ့အပြစ်အတွက်စီရင်တာဖြစ်တယ်ဒါကြောင့်အပြစ်ကြောင့် without form ဆိုတာဖြစ်လာတယ်ဆိုရက်ဒီစကလုံးကိုပြောချင်တာပါကဲဒါဆိုကျွန်တော်တို့ထပ်ပြီးတော့ဖတ်ကြည့်တာပေါ့ယေရမိနာဂတိကျမ်းအခန်းကြီး4ယေရမိနာဂတိကျမ်းအခန်းကြီး4အငယ်23ကနေပြီးတော့26ယေရမိနာဂတိကျမ်းအခန်းကြီး4 23ကနေ26
ရပြီလားယေရမိနာဂတိကျမ်းအခန်းကြီး4 23ကနေ26နော်စာမျက်နှာ961 Okay ready ဆိုရင်ဖတ်ရအောင်ငါသည်မြေကြီးကိုကြည့်ရှု၍လွတ်လပ်ဟာဖြစ်၏မိုးကောင်းကင်ကိုလည်းငါကြည့်ရှု၍အလင်းမရှိတောင်တို့ကိုလည်းငါကြည့်ရှု၍သူတို့နှင့်တကွကုန်းရှိသမျှတို့သည်တုန်လှုပ်လျက်နေကြ၏ငါကြည့်ရှု၍လူမရှိမိုးကောင်းကင်ငှက်အပေါင်းတို့သည်ပြေးကြပြီငါကြည့်ရှု၍ဝပြောသောပြည်သည်တောဖြစ်လေပြီမြို့များတို့သည်ပြိုပြဲ့လျက်ရှိကြ၏ထာဝရဘုရားရှိပြင်းစွာသောအမျက်တော်ရှိ၌ထိုသို့သောချင်းအရာတို့သည်ဖြစ်ကြလိမ့်မည်ဒါကြောင့်နော်ဘုရားသခင်ရဲ့တရားစီရင်ခြင်းဘာကြောင့်လဲ for sin နော်အဲ့ဒီ Lucifer ရဲ့အပြစ်အတွက်ဘုရားသခင်ရဲ့စီရင်ခြင်းကနော်ကပောက်ကျမ်းခန်းကြီး1ရဲ့အငယ်1မှာလွတ်လပ်လာဖြစ်သွားတယ်နော်ပုံသဏ္ဍာန်မဲ့သွားတယ် without form ဆိုတဲ့အဲ့ဒီဟာကိုသိဖို့ဖြစ်တယ်အပြစ်ကြောင့်ဘုရားသခင်ရဲ့စီရင်ခြင်းနော်အဲ့ဒီစီရင်ခြင်းကကောင်းကင်အရက်ကနော်မိုးတော့ကျေကိုနော်ဘုရားခင်ဖယ်ရှားတဲ့အစီအစဉ်ဖြစ်တယ်ဆိုတာကို gap theory ကဖော်ပြတာ gap theory ရပြီနော်အဲ့တော့အခုကျွန်တော်တို့ပြောချင်တဲ့သဘောက without form ဆိုတဲ့စကားလုံးကိုနော်အဲ့ဒီနော် saint နော်ကဘာကြောင့်သူကသုံးရတာလဲဆို without form လူသားနှစ်ယောက်ကနော်ဘုရားခင်အလိုတော်ကထာဝရအသက်ပင်ရဲ့အသီးကိုစားစီခြင်းနဲ့ဒါကိုမစားဘဲနဲ့နော်ဘုရားခင်တားမြစ်ထားသောစားသောနေ့မှာဧကမှသေရမယ်ဆိုတဲ့ကောင်းမကောင်းသိချမ်းရာအပင်ရဲ့အသီးကိုစားတယ်ဒါကြောင့်သူ့ရဲ့အထဲထဲမှာရှိတဲ့ image ကနော်ဘုရားရဲ့တဒံတော်က without form ဆိုတာအဲ့ဒါပြောတာပုံတဒံမဲ့သွားတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီနေ့နားလည်စီချင်တာကဖျားကအဲ့ဒီလိုပုံသဏ္ဍာန်မဲ့သွားတဲ့လူရဲ့အသက်တာကအေဒီဥယျာဉ်တွေကထွက်ရတယ်နော်အကျိန်နဲ့ပြေဝရတယ်ငိုကြွေးခြင်းနာကျင်ခြင်းယောဂများစွာခံစားရတဲ့အသက်တာဖြစ်ပေမဲ့ဖျားခင်ကချက်ချင်း plan B ကိုသူကပြင်ဆင်ပေးတယ်စောစောကကျွန်တော်ပြောတဲ့အတိုင်းပါပဲအဲ့ဒီ plan B ကိုပြင်ဆင်ပေးပြီးတော့မှအဆုံးမှာနော်ခရစ်တော်ကိုယုံကြည်တယ်ဆိုတဲ့အချက်ပေါ့နော်ခရစ်တော်ကိုယုံတဲ့အခါမှာနော်မူလနေရာကိုပြန်ရောက်တယ် without form ကနေပြီးတော့အင်မတန်လှပတဲ့ဘုရားသခင်ရဲ့နော်တဒံတော်ကိုပြန်ဖြစ်စေတယ်ဆိုတာကိုသိစေဖို့ဖြစ်တယ်ဆိုတော့ကိုလိုသဲအခန်းကြီး1အငယ်15နော်ကျွန်တော်ဆက်ပြီးတော့ကျွန်တော်တို့နားလည်ဖို့ဖြစ်တယ်ကိုလိုသဲအခန်းကြီး1အငယ်15ကဲကိုလိုသဲအခန်းကြီး1အငယ်15ကဲတွေ့ပြီဆိုရင်ကျွန်တော်တို့ဖတ်ကြည့်အောင်ထိုသားတော်သည်မျက်မြင်မရသောဘုရားသခင်ဤပုံသဏ္ဍာန်တော်ဖြစ်၏ဝိနည်းတတ္တဝါအပေါင်းတို့တွင်လည်းတာဦးဖြစ်တော်မူ၏ဆိုတော့ပထမပိုက်လေးပဲကျွန်တော်တို့ပြန်ဖတ်ကြည့်အောင်ထိုသားတော်သည်မျက်မြင်မရသောဘုရားသခင်ဤပုံသဏ္ဍာန်တော်ဖြစ်၏ထိုသားတော်ဆိုတာယေရှုခရစ်တော်ကိုစိတ်နှလုံးအကျွမ်းမဲ့မိမိကယ်တင်ပိုင်ရှင်ဖြစ်ယုံကြည်တဲ့သူကအဲဒီဘုရားသခင်ရဲ့တဒံတော်ကိုမူလအတိုင်းပြန်ရရှိတယ်ဆိုတဲ့အချက်ကိုဖော်ပြတာအဲ့တော့ English version ကတော့ရှင်းတယ်နော် ISV version မှာ The Son is the image of the invisible God မျက်မြင်မရတဲ့ဘုရားရဲ့တဒံတော်သည်ခရစ်တော်ဖြစ်တယ်ဒါကြောင့်ခရစ်တော်ကိုယုံရင်ဘုရားသခင်ရဲ့ငကိုမူလ image ကျွန်တော်တို့ထဲမှာရှိတဲ့တဒံတော်က ready ဖြစ်သွားတယ်အဲ့ဒါကိုပြောချင်တာရပြီနော်ဒါကြောင့် plan B ဆိုဒီမှာ plan A ကိုပြန်ရောက်ဖို့ပဲဆိုတဲ့အဆိုကိုပြောပြတာဒါကြောင့်အခွင့်တော်ဆိုတာကျွန်တော်တို့စီမှာမရှိဘူးတကယ်တော့ကျွန်တော်တို့အနေနဲ့အခွင့်တော်ဆိုတာသုံးဖို့မဟုတ်ဘူးဘုရားခင်အလိုတော်လိုက်လျှောက်သည်အလိုတော်ကိုဆန့်ကျင်သည်
အလိုတော်ကိုသွေးဖဲသည်ဒါပဲအခွင့်တော်နဲ့တွားနေတယ်ဆိုတာကအဲ့ဒါကျွန်တော်တို့ကိုနော်ဇက်လန်းရှည်အောင်နော်ဖျားနဲ့ဆန့်ကျင်ဘက်ဇက်လန်းတဲ့ကိုမျောသွားအောင်ကျွန်တော်တို့ကိုနော်အတွေးထဲမှာခောက်ရိုးကျိုးစီတဲ့အရာဖြစ်တယ်အဲ့တော့ကျွန်တော်တို့ကနော်စောစောကနော်ယောနာအကြောင်းကိုဖော်ပြတယ်နောက်ထပ်ဥပမာတစ်ခုပေးမယ်ဆိုရင်ခေါင်းကျမ်းခန်းကြီး၄မှာကာယိနနဲ့အာဘီလအဲ့တော့ကာယိနနဲ့အာဘီလရစ်ပူဇော်ကြတယ်အာဘီလကတော့သိုးနဲ့ပူဇော်တယ်ကာယိနကသူ့လေတွေကထွက်တဲ့အကောင်းဆုံးနော်တီးနှံနေနဲ့ပူဇော်တယ်အဲ့တော့ဘုရားသခင်ကအာဘီလရဲ့ပူဇော်တက်ကာကိုလက်ခံတယ်အဲ့တော့ကာယိနကစိတ်ဆိုးတယ်မျက်နှာပြက်တယ်အဲ့တော့ဘုရားပြောတယ်ကာယိနနေဘာလို့မျက်နှာပြက်လဲနင်ပြန်ပြီးတော့ပူဇော်မယ်ဆိုရင်နော်ရစ်ပူဇော်ရဲ့တတဝါဟိုနားမှာရှိတယ်နေလိုရှိတဲ့အတိုင်းလုပ်ပါလို့ပြောတယ်အဲ့တော့ဘုရားက plan B ကိုချက်ချင်းလုပ်ပေးတယ်ဘာကြောင့်လဲ तू က plan A သွားဖို့အဲ့တော့ဘုရားရဲ့အကြံစီက plan B ပြင်ဆင်ခြင်းဒီ plan A အတွက်ပဲဖြစ်တယ် तू ကအဲ့တော့ကျွန်တော်တို့က plan B ကိုနော်ရှည်လျားအောင်လုပ်နေခြင်းကကျွန်တော်တို့ကိုနစ်နာစေတယ် तू ကနော်ကျွန်တော်တို့ရဲ့ဝိညာဉ်ရေးရာကိုနစ်နာစေတယ်ကျွန်တော်တို့ရဲ့ကောင်းကြီးတွေကိုရော့စေတယ်အဲ့တော့ကျွန်တော်တို့ချက်ချင်းပဲဟုတ်ကဲ့ဘုရားကိုရောဖော်ပြတဲ့တရားကိုကျွန်တော်ယူပြီးတော့ရစ်ပလင်မောဝါတင်ပြီးတော့ပူဇော်လိုက်ပြီးဆိုရင်ဒါဘုရားလက်ခံပြီဒါပေမဲ့ကာယိနမလုပ်ဘူးဆိုတာတော့ခေါင်းကျမ်းခန်းကြီး၄မှာကျွန်တော်သိပြီးသားနော်အာဘီလာကိုပဲသူတို့တပ်လိုက်တယ်အဲ့တော့ပြောချင်တာကဘုရားသခင်ရဲ့အလိုတော်ဆိုတာအဲ့ဒီပုံစံလို့ကျွန်တော်ပြောချင်တာပါနော်သဘောပေါက်ဖို့ကျွန်တော်ပြောချင်တာဘုရားအလိုတော်ဆိုတာကကျွန်တော်ရဲ့အသက်တာထဲမှာနားလည်စေဖို့ဖြစ်တယ်အဲ့တော့ဒါကြောင့် born again တယောက်ကဘုရားအလိုတော်လို့ပြောတဲ့အချိန်မှာကျွန်တော်တို့သဘောပေါက်ဖို့ကနော်စောစောကပြောသလိုပေါ့ခရစ်တော်ကိုယုံနာနဲ့ဧဖက်ခန်းကြီး1အငယ်73ရဧဝံဂေလိတရားဒီဟုသောတမန်တရားကိုကြားနာရ၍ထိုခရစ်တော်ကိုယုံကြည်ပြီးမှဂရိတော်နှင့်ရှင်သောတန်ရှင်သောဝိညာဉ်တော်တစိမ့်ခတ်တယ်ဟုတ်ပြီနော်တစိမ့်ခတ်ပြီးသားအဲ့တော့တန်ရှင်သောဝိညာဉ်တော်ရှိတယ်ဆိုရင်ဒီတန်ရှင်သောဝိညာဉ်တော်ကကျွန်တော်တို့ကိုဘာဖြစ်စေလဲဖခင်အလိုတော်ထဲမှာနော်မရောက်အောင်သူကပြင်ဆင်ပေးတာကဲဒါဆိုရင်ဧဖက်ခန်းကြီး၄နော်ဧဖက်ခန်းကြီး၄နော်အငယ်29 30 31နော်ကျွန်တော်ဖတ်ကြည့်တာပေါ့29 30 31နော်ကဲဧဖက်ခန်းကြီး၄အငယ်29 30 31ညဉ့်ညူးသောစကားတခွန်းကိုမြတင်တို့နှုတ်ထဲကမထွက်စေနှင့်ကြားနာရသောသူအကျိုးကိုပြုစုစေခြင်းကတိဆောက်เสียဖို့ကောင်းသောစကားကိုသာသုံးဆောင်ကြလော့ရွေးနှုတ်ခြင်းနေ့ရက်တိုင်အောင်တင်တို့ကိုစိတ်ခတ်တော်မူသောဘုရားခင်တန်ရှင်သောဝိညာဉ်တော်ကိုစိတ်မနာစေကြနှင့်ခတ်သိမ်းသောစိတ်တို့ခြင်းစိတ်ဆိုးခြင်းအမျက်ထွက်ခြင်းအော်ဟစ်ငေါငိုခြင်းသူတည်ပြက်အောင်ပြောဆိုခြင်းကို၎င်းခတ်သိမ်းသောမနာလူခြင်းကို၎င်းတင်တို့မှဖယ်ရှားကြလော့ဆက်ဖတ်ရအောင်အချင်းချင်းကျေးဇူးပြုခြင်းတနာဆုံမဲ့ခြင်းဘုရားသခင်သည်ဖြစ်တော်ကြောင့်တင်တို့၏အပြစ်ကိုလွတ်တော်မူတကယ်သို့အချင်းချင်းအပြစ်ရှိကြလော့အဲ့တော့ဒီတန်ရှင်တော်ဝိညာဉ်တော်ကဟုတ်ပြီနော်တန်ရှင်တော်ဝိညာဉ်တော်ကကျွန်တော်တို့ကိုနော်အကောင်းဆုံးနော်အကောင်းဆုံး plan A တဲ့ကိုရောက်သွားဖို့ရန်အတွက်နော်ပြင်ဆင်ပေးတယ်ဆိုတဲ့အချက်ကိုကျွန်တော်တို့ဒါကျွန်တော်တို့ဖတ်တဲ့အခါမှာသဘောပေါက်တယ်တန်ရှင်တော်ဝိညာဉ်တော်ရဲ့ guideline ထဲမှာတွားမယ်ဆိုရင်ဘယ်တော့အခါမှနော်အလိုတော်ကိုဆန့်ကျင်ပြီးတော့တွားတဲ့အသက်တာမဟုတ်ဘဲနဲ့အလိုတော်အတိုင်းနော်အသက်ရှင်တဲ့အသက်တာဖြစ်တယ်ဆိုတဲ့အဲဒီအချက်ကလေးကိုကျွန်တော်တို့နားလည်ရင်းနဲ့နော်ဒီနေ့နော်ဘုရားသခင်ရဲ့အလိုတော်နဲ့အခွင့်တော်လို့ပြောတဲ့အခါမှာအဲဒီအခွင့်တော်ဆိုတာတကယ်တော့ကျွန်တော်ယုံကြည်သူတွေမှာမရှိဘူးအခွင့်တော်ဆိုတာကျွန်တော်ယုံကြည်မှာမရှိဘူးဘုရားအလိုတော်ကကျွန်တော်တို့အတွက်နော်တတ်မှတ်ထားပြီးသားဖြစ်တယ် God is God ပဲနော်ငါဒီအေသောကိုမုန်းတယ်ယာကုပ်ကိုငါချစ်တယ်အဲ့ဒီလိုဘုရားရဲ့
အလူတော်ကကျွန်တော်တို့ကိုပြင်ဆင်ထားနေပြီးပြီဘယ်တွေကပြင်ဆင်တာလဲကဘာဦးအစကပင်လေဤကဘာမတီရှိမိပင်လေကျွန်တော်တို့အတွက်ပြင်ဆင်ပြီးတော့ကျွန်တော်တို့ကိုရွေးကောက်ပြီးတော့သူ့အကြံစီထဲမှာလှုပ်ထားတာဖြစ်တယ်အဲ့တော့ကျွန်တော်တို့ကိုဘာမှချွင်းချက်မရှိအောင် born again တိုင်းကိုဘုရားသခင်ကသူ့ရဲ့တဒံတော်ကိုမူလအတိုင်းဖြစ်အောင်လှုပ်ထားပြီးအဲ့ဒီတဒံတော်ထဲမှာရှိတဲ့နော်အလူတော်ကိုဝိညာဉ်တော်ကကျွန်တော်တို့ကိုပံ့ပိုးပေးတဲ့အခါမှာအဲ့ဒီ guideline ထဲမှာသွားနေဖို့ဖြစ်တယ်ဒါကြောင့်ကျွန်တော်တို့ကနော်ဇာတိပဂတိရှိလို့အလိုတော်ကိုဆန့်ကျင်သွားတယ်အလိုတော်ကိုသွေဖယ်သွားတယ်ဆိုရင်လေဝိညာဉ်တော်ကပံ့ပိုးပြီးတော့ကျွန်တော်တို့ကိုဖခင်ရဲ့အလိုတဲကိုပြန်ဝင်လာအောင်ဖခင်သခင်ကကျွန်တော်တို့ကိုပံ့ပိုးပေးပြီးတော့ plan B အားဖြင့်ပြန်ဝင်လာအောင်ကျွန်တော်တို့ကိုပြင်ဆင်ပေးတာဖြစ်တယ်အဲ့ဒါကိုကျွန်တော်တို့ကသဘောမပေါက်ဖ ೇನೆ ဖခင်အလိုကိုဆန့်ကျင်တာမဟုတ်ဘူးအခွင့်တော်အတိုင်းလုံနေပါတယ်လို့ယူဆတဲ့အခါမှာကျွန်တော်တို့ကသက်ဆိုးရှိတယ်လို့ဖြစ်သွားတယ်ဟုတ်ပြီနော်သက်ဆိုးရှိတယ်လို့ဖြစ်သွားတယ်အဲ့တော့ကျွန်တော်တို့အသက်တာထဲမှာအဲ့ဒီအချက်ကလေးတွေကိုကျွန်တော်တို့ပြင်ဆင်နှလုံးသွင်းမယ်ဆိုရင်ဖခင်ရဲ့အလိုတော်ကိုကျွန်တော်တို့ကကြကြနနသဘောပေါက်သိပြီးတော့သွားနိုင်တယ်ဆိုတဲ့အချက်ကလေးကိုပဲဒီနေ့ပြန်ပြီးတော့ဝေမျှပါတယ်ဖခင်သခင်အရောက်တိုင်းကိုကောင်းချီးပေးပါစေ